မိုတီထောင်းဖြစ်ပါတယ်ရှင်ပြီးတော့တခွာတီးနဲ့အစားလျှော့စားတယ်ဒီကျမငယ်တီးတော့ရှာမတွေ့ဘူးကျမငယ်တီးနဲ့ပဲထည့်တယ်အစားတအားစားမကောင်းလို့တင်မိုတီထောင်းစားချင်တယ်မဲ့ဆက်ဆက်လေးမစားငယ်တီးလျှော့ထားငယ်တီးတတန်းတော့ပဲထည့်ဒါကတော့ကျမလုပ်ထားတဲ့စားဝဲခေါက်လေးဖြစ်ပါတယ်ဝဲခေါက်နဲ့တင်မိုတီထောင်းစားပါမယ်မဒီထောင်းပြစားမယ်မလေးစားကြပါဦးရှင်မစားကြတာကြားလို့လေဒီမှာလို့ချင်းထားငါပြီးမရထားငါပြီးဆိုအရင်ကောင်းတယ်အဲ့ဒါနဲ့စားလို့ရှိရင်ထားငါပြီးဆိုဒီဟမှာဝယ်ရတဲ့ဆက်ရမဝယ်မှာခါခါငါပြီးနဲ့တာရစားမကောင်းထားငါပြီးဆိုမွေးလေငါပြီးလို့မရမွေးစားတော့ကောင်းမမဖ